မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဇူလိုင်လ19ရက်နေ့တမစ်စမပရိုင်တိုင်းမြစီမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငုခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတီတီစူးစီးတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ကောင်းစဉ်ကိုတော့ကိုဆိုင်းခန့်ကရေဆုံးပြောပြပေးပါနော်ဒီနေ့မှလည်းခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငုခတ်တာကြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဆရာနာသိန်း၄နှစ်တာကာလအတွင်းအာဇာနည်နေ့အခမ်းအနားတက်ခွင့်မရတဲ့တည်။စွိုင်းရင်ဆိုင်ရာပါဝင်ဒဝေရင်နဲ့စီမံကိန်းလုပ်ငန်းတွေကိုရုရှားနဲ့ပူးပေါင်းလှုပ်ဆောင်ဖို့စစ်ကောင်စီပြင်ဆင်နေတဲ့တည်။ပင်လယ်ကနေမျောလာတဲ့ပုံးတွေကိုအရက်အစီပုံးအထင်နဲ့တောက်မိပြီးစစ်သား၅ဦးသေဆုံးတဲ့တည်။မိုးကုတ်မှာတိုက်ပွဲပြင်းထန်နေချိန်ဆက်သွယ်ရေးလိုင်းအားလုံးကိုစစ်ကောင်စီဖျက်တောက်လိုက်တဲ့တည်။ထိုင်းနိုင်ငံမှာစီမံချက်ကာလတလအတွင်းမြန်မာလုံသား8000ကျော်ဖမ်းဆီးခံရတဲ့တဲ့နဲ့အစ္စရေးပါလီမန်ကပါလက်စတိုင်းနိုင်ငံတည်ထောင်မှုအဆိုကိုအမဲခွဲဆုံးဖြတ်ပယ်ချလိုက်တဲ့တဲ့တွေအပါအဝင်တခြားအရေးကြီးတဲ့တွေစိတ်ဝင်စားဖွယ်တဲ့တွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးတဲ့ကိုမငုခတ်တာကတင်ဆက်ပေးပါနော်အာဇာနည်ကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်သူနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အနေနဲ့ဒီကနေ့ဇွန်လ19ရက်နေ့မှာပြုလုပ်တဲ့89နှစ်ညအာဇာနည်နေ့အခမ်းအနားကိုတက်ရောက်ခွင့်မရခဲ့ပါဘူး။ဒီအခမ်းအနားကိုဒေါက်ဆန်းစုကြည်ရဲ့အကိုဦးအောင်ဆန်းဦးသာတက်ရောက်ကာရဝပြုခဲ့တာကိုစစ်ကောင်စီရုပ်သံတွေရဲ့တရားထုတ်လွှင့်မှုတွေမှာတွေ့ရပါဗျ။ဒီကနေ့ကြောက်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားဟာဆရာနာသိန်းကာလအတွင်း၄ချိန်မြောက်ပြုလုပ်တာဖြစ်ပြီးစစ်ကောင်စီကဒေါက်ဆန်းစုကြည်ကိုအာဏာသိမ်းတဲ့2021ခုနှစ်ကလေးကစတင်ပြီးအခမ်းအနားတက်ရောက်ခွင့်မပေးတာဖြစ်ပါတယ်။တာပြင်ဒေါက်ဆန်းစုကြည်ဟာလွမ်းသူပန်းခွေပါချခွင့်မရခဲ့တာပါ။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အနေနဲ့စစ်တပ်အာဏာသိမ်းတဲ့နေ့ကလေးကဖမ်းဆီးခံထားပြီးအမှုပေါင်း16မှုနဲ့ဆွဆွဲခံခဲ့ရကပြစ်ဒဏ်ပြန်လည်လျှော့ပေါမှုတွေအရလက်ရှိမှာထောင်ဒဏ်28နှစ်ဆက်လက်ချမှတ်ခံထားရတာပါ။လက်ရှိမှာစစ်ကောင်စီကဒေါက်ဆန်းစုကြည်ကိုပြင်ပနဲ့အဆက်အသွယ်ဖျက်တောက်ထားပြီးရှေ့နေတွေနဲ့လည်းတွေးဆမှုမပေးသေးပါဘူး။ဒီကနေ့မှာပြုလုပ်တဲ့89နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုစစ်ကောင်စီအဖွဲ့ဝင်ကြည်ရည်လေးညီနိုင်ကုတ်ကဲရည်မှုဗိုလ်ချုပ်ကြီးမမောင်အေးကဦးဆောင်ပြီးစစ်ကောင်စီခန့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးစိုးသိန်းတာသနာရေးနဲ့ရင်းချေးမှုဝန်ကြီးဦးတင်ဦးလွေစစ်ကောင်စီအဖွဲ့ဝင်တွေဖြစ်ကြတဲ့မန်းငိမ့်မောင်ဒေါက်တာမုထန်စစ်ကောင်စီခန့်ပြည်ထောင်စုတရားသူကြီးချုပ်ဦးသာထေတို့လည်းတက်ရောက်ခဲ့ကြတာကိုတွေ့ရပါတယ်ရှင်ငွေကြေးအလွှဲသုံးစားလုံးမှုနဲ့မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFDB ဘဏ်ဥက္ကဋ္ဌကိုစစ်ကောင်စီဖမ်းဆီးစစ်ဆေးလိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ဒီအကြောင်းအရာပြည်စုံကိုတော့မြစီမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံဘဏ်ဖြစ်တဲ့မြမနိုင်ငံသားကုန်သွယ်မှုဘဏ် MFDB မှဥက္ကဋ္ဌဒေါက်ကေတီကိုစစ်ကောင်စီကဇူလိုင်လ12ရက်နေ့ကငွေကြေးအလွှဲသုံးစားမှုနဲ့ဖမ်းဆီးလိုက်တယ်လို့ဘဏ်နဲ့နှိစက်သူတွေထံကနေသိရပါတယ်။ကျောက်တရားမြို့နယ်မဟာဘဏ်နူးလာလမ်းမှာဖွင့်လှစ်ထားတဲ့မြမနိုင်ငံသားကုန်သွယ်မှုဘဏ် MFDB ဥက္ကဋ္ဌဦးဆောင်ညွှန်ကြားရေးမှူးဒေါက်ကေတီကိုငွေကျပ်သိန်းပေါင်း4000ကျော်အလွဲသုံးစားလုံးမှုနဲ့စစ်ကောင်စီကဖမ်းဆီးလိုက်တာဖြစ်တယ်လို့သိရပါဗျ။နေပြည်တော်ရှိစီမံအုပ်ချုပ်ရေးကောင်စီရုံးမှဇူလိုင်လ10ရက်နေ့ကစစ်တပ်မှဒုတိယဗိုလ်ချုပ်ကြီးရဲဝင်းဦးအပါအဝင်ဒုတိယဗိုလ်ချုပ်ကြီးတွေနဲ့နိုင်ငံပိုင်နဲ့ပုဂ္ဂလိကဘဏ်တွေတွေ့ဆုံမှုအပြီး2ရက်အကြာမှာဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ3ကစစ်တပ်ကရိုးမဘဏ်ဥက္ကဋ္ဌဦးသိန်းဝေပါအဝင်ဒရိုက်တာကိုဦးကိုနေပြည်တော်ကိုခေါ်ယူဆစ်ဆေးခဲ့တာလည်းရှိပါတယ်။လက်ရှိမှာမြမနိုင်ငံသားကုံသွဲမှုဘဏ်ရဲ့ဥဆောင်ညွှန်ကြားရေးမှူးဒေါက်ကေတီကိုမြို့နယ်ရဲစခန်းမှာဖမ်းဆီးချုပ်နှောင်ထားကြောင်းသိရပါတယ်။မြမနိုင်ငံသားကုံသွဲမှုဘဏ် MFDB မှာဒေါက်ကေတီဟာ2018ခုနှစ်မေလ16ရက်နေ့ကနေစတင်ကဥက္ကဋ္ဌဥဆောင်ညွှန်ကြားရေးမှူးအဖြစ်ဇူလိုင်လ17ရက်နေ့အထိတာဝန်ယူခဲ့တာဖြစ်ပါတယ်။မြမနိုင်ငံသားကုံသွဲမှုဘဏ်ဟာမြန်မာနိုင်ငံရဲ့ပို့ကုန်သွင်းကုန်လုပ်ငန်းတွေမြန်မာနဲ့နိုင်ငံတကာချိတ်ဆက်နေတဲ့ကူတန်းရောင်းဝယ်ရေးလုပ်ငန်းတွေအတွက်ငွေရေးကြေးရေးဆိုင်ရာလုပ်ငန်းတွေကိုစစ်ကောင်စီလက်အောက်ခံနိုင်ငံတော်ပိုင်ဘဏ်တစ်ခုအနေနဲ့ဝန်ဆောင်မှုပေးနေတဲ့ဘဏ်လေးဖြစ်ပါတယ်။စစ်ကောင်စီရဲ့နိုင်ငံသားငွေအဓိကစီးဆင်းလဲပတ်နေတဲ့မြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကူတန်းရောင်းဝယ်ရေးဘဏ် MICB တို့ကိုအမေရိကန်ကအရေးယူပိတ်ဆို့ထားတာလည်းဖြစ်ပါတယ်။အမေရိကန်ရဲ့အရေးယူပိတ်ဆို့ရတဲ့အကြောင်းပြချက်ထဲမှာစစ်တပ်အတွက်စစ်လက်နက်ပစ္စည်းတွေဝယ်ယူတဲ့နေရာမှာဒီဘဏ်နှစ်ခုကအခရာကျတဲ့အဖွဲ့အစည်းတွေလို့အမေရိကန်ကဆိုပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအထူးကိုယ်စားလှယ်မစ္စတာဒွမ်ဘရူးကထုတ်ပြန်ခဲ့တဲ့တင်မင်းတမန်ကုံသွယ်မှုလို့အမည်ရတဲ့အစီရင်ခံစာမှာလည်း
ပြည်ပကနေလက်နက်ဝယ်ယူတင်သွင်းမှုတွေကိုအဲ့ဒီဘဏ်နှစ်ခုပဲအဓိကငွေချေနေတဲ့အကြောင်းဖော်ပြထားပါတယ်။စွမ်းရင်ဆိုင်ရာအပါအဝင်တဝယ်ရင်နှက်စီမံကိန်းလုပ်ငန်းတွေကိုရုရှားနဲ့ပူးပေါင်းလှုပ်ဆောင်ဖို့စစ်ကောင်စီပြင်ဆင်နေတဲ့သတင်းကိုလည်းမစိမဝိုင်းတော်သူမရွှေကြည်ကပဲဆက်လက်တင်ဆက်ပေးမှာပါရှင်။ရုရှားရင်းနှီးမြှုပ်နှံသူတွေဟာမြန်မာနိုင်ငံကစွမ်းရင်ဆိုင်ရာအခြေခံအစအုံတွေပါအဝင်တဝယ်ရင်နှက်စီမံကိန်းတွေကိုမျက်စိကြာနေပြီးပါဝင်လုပ်ကိုင်ဖို့ဆန္ဒရှိနေတယ်လို့သိရပါတယ်။ဇူလိုင်လ10ရက်နေ့ကမြန်မာရုရှားစွမ်းအင်ဝင်ကြီးဌာနတို့အကြားစွမ်းအင်ကဏ္ဍဆိုင်ရာပူရဲဆောင်ရွက်မှုပူရဲလုပ်ငန်းအဖွဲ့ရဲ့ပထမအကြိမ်စည်းဝေးကိုပြုလုပ်ခဲ့ပြီးစစ်ကောင်စီဘက်ကဒုတိယဝင်ကြီးဦးတန့်စင်နဲ့ရုရှားစွမ်းအင်ဝင်ကြီးစာကေမူကာနီကဖို့တက်ရောက်ခဲ့ပါတယ်။ဆွေးနွေးမှုအတွင်းတဘာဝတက်ငွေပိုင်လိုင်းကွန်ရက်စနစ်ဖွံ့ဖြိုးရေးဆိုင်ရာကိစ္စရပ်တွေ LNG ဝယ်ယူတင်သွင်းခြင်းဆိုင်ရာကိစ္စရပ်တွေရေနံချက်စက်ရုံတွေအစင်းမြင့်တင်ခြင်းနဲ့အသစ်တိဆောက်လဲပတ်ချင်းဆိုင်ရာကိစ္စရပ်တွေပါဝင်ခဲ့ပါတယ်။ရုရှားဟာ2022ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမှာမြန်မာနိုင်ငံရဲ့အရင်းနှီးဆုံးမိတ်ဖက်ဖြစ်လာခဲ့ပြီးစစ်ကောင်ဆောင်ကိုယ်တိုင်ရုရှားကိုကိုယ်တိုင်သွားရောက်ပြီးရုရှားကောင်ဆောင်ပူတင်နဲ့တွေ့ဆုံမှုတွေပြုလုပ်ခဲ့ပါတယ်။လွန်ခဲ့တဲ့အောက်တိုဘာလမှာရုရှားနဲ့မြန်မာနိုင်ငံကထိပ်တန်းဆွေးနွေးရာရှိရီတွေဟာနိုင်ငံရဲ့အဓိကမြို့ကြီးတွေဖြစ်တဲ့ရန်ကုန်ကိုတန်းငွေပိုင်လိုင်းဖောက်လုပ်ရာမှာရုရှားရဲ့ပူးပေါင်းပါဝင်မှုနဲ့ပတ်သက်ပြီးမော်စကိုမှာဆွေးနွေးခဲ့ပါတယ်။ဒါအပြင်စစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကမြန်မာနိုင်ငံတောင်ပိုင်းမှာတန်ချိန်နှစ်သိန်းနဲ့အထက်သင်္ဘောတွေစိုက်ကပ်နိုင်တဲ့စိုက်ကမ်းတစ်ခုတည်ဆောက်ဖို့ရုရှားနဲ့ဆွေးနွေးနေတယ်လို့ရုရှားသတင်းဌာနတစ်ခုကပြီးခဲ့တဲ့မတ်လတုန်းကပြောကြားထားပါဗျ။အဲ့ဒီနောက်မှာတော့တနင်္လာနေ့တိုင်းဒဝယ်ရင်နဲ့စိုက်ကမ်းစီမံကိန်းအထူးစီးပွားရေးဆောင်စီမံကိန်းဧရိယာတွေကိုနယ်မြေရှင်းလင်းရေးတွေလှုပ်ဆောင်လာနေတယ်လို့တော်လန်ရေးအဖွဲ့တွေနဲ့ဒေသခံတွေကပြောပါဗျ။ဒဝယ်ရင်နဲ့စိုက်ကမ်းမှာရုရှားနဲ့ပူးပေါင်းဆောင်ရွက်မဲ့အစီအစဉ်တွေရှိနေပြီးအာဏာသိမ်းထားချိန်မှာရုရှားကဒဝယ်ဒေသကိုလင်းလာရေးရောက်ရှိလာတာတွေကိုလည်းတွေ့ရတယ်လို့ဆိုကြပါဗျ။ဒဝယ်ရင်နဲ့စိကန်းစီမံကိန်းဟာထိုင်းနိုင်ငံနဲ့ထိစပ်နေတဲ့မြန်မာနိုင်ငံကမ်းရိုးတန်းအရှေ့ပိုင်းမှာတည်ရှိပါတယ်။ထိုင်းနဲ့မြန်မာအစိုးရတို့ပူးပေါင်းပိုင်ဆိုင်တဲ့နှစ်နိုင်ငံစီးပွားရေးအကျိုးတူဆောင်ရွက်မှုစီမံကိန်းအဖြစ်2008ခုနှစ်မှာစတင်ခဲ့တာဖြစ်ပါတယ်။စီမံကိန်းအတွက်အဆိုပြုထားတဲ့အစီအစဉ်တွေမှာတန်ချိန်၁၀တန်းလက်ခံနိုင်တဲ့စိတ်ကန်းတစ်ခုတိစောက်ခြင်းနဲ့စီပေါင်းတသိန်းထုတ်လုပ်နိုင်တဲ့ရေနံချက်စက်ရုံတစ်ခုတိစောက်ခြင်းပါဝင်ပါတယ်။ဒီစိတ်ကန်းသာပြီးစီးသွားခဲ့ရင်ဒဝယ်ဟာအရှိတောင်အာရှရဲ့အရေးကြီးစိတ်ကန်းတွေအနက်တစ်ခုဖြစ်လာလိမ့်မယ်လို့လည်းဆိုကြပါတယ်။အခုနှစ်အတွင်းမှာလည်းစစ်ကောင်စီရဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဒေါက်တာကန်စောကစိတ်ကန်းတွေတိစောက်ဖို့အခွင့်အလမ်းတွေအထူးစီးပွားရေးဆောင်ထူထောင်မှုရေနံချက်စက်ရုံတိစောက်ရေး660မဂါဝတ်အပူစွမ်းအင်3ဓာအပိစက်ယုံနဲ့330မဂါဝတ်နျူကလ িয়ার ဓာအပိစက်ယုံတွေတိစောက်ဖို့အတွက်အခွင့်အလမ်းတွေကိုရှာဖွေဖော်ထုတ်ဖို့ရုရှားကိုတွားရောက်ခဲ့ပါတယ်။လက်ရှိမှာရုရှားကမြန်မာနိုင်ငံမှာအငယ်စားနျူကလ িয়ার စွမ်းအင်3ဓာအပိစက်ယုံတိစောက်မယ်။အခြေခံမူဆိုင်ရာသဘောတူညီချက်မူကြမ်းကိုသဘောတူထားပါတယ်။မြမပင်လယ်ပြင်ရေပိုင်နဲ့အတွင်းမှာရှိတဲ့ပါဠိပါဠိကျွန်းမှာပင်လယ်ထဲကမျောလာတဲ့ပုံတပုံကိုအရက်အစီပုံအထင်နဲ့ရေရောတောက်မိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်၈ဦးတွေက၅ဦးသေဆုံးခဲ့တယ်လို့စစ်ကောင်စီတပ်နဲ့နှိစက်သူတွေထံကသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့က ARV တိုင်းဟိုင်းကြီးကျွန်းနဲ့ကိုကိုကျွန်းအကြားမှာရှိတဲ့စစ်ကောင်စီတပ်အထိုင်ချတပ်ဆွဲရာပါလီပါလဲကျွန်းကိုပုံတပုံမျောလာခဲ့ပြီးအဲ့ဒီပုံတွေကအရေးတွေကိုအရက်စီလို့ထင်ပြီးတောက်မိတဲ့စစ်သားတွေသေဆုံးခဲ့တာဖြစ်ကြောင်းစစ်ကောင်စီရေတပ်နဲ့နှိစက်သူတွေကပြောပါဗျ။မျောလာတဲ့ပုံထဲမှာအရက်ပြန်တွေလားတပင်းနိုင်တွေလားမသိဘူးအဲ့ဒါတွေကိုတောက်မိပြီး9ယောက်ကတော့ပါလီပါလဲမှာပဲတခါတည်းတည်သွားတယ်3ယောက်ကတော့မတည်ပေမဲ့အခြေအနေမကောင်းဘူးလို့ပြောပါတယ်တေဆုံစစ်ကောင်စီတပ်ဖွဲ့ဝင်9ဦးနဲ့စေကုသမှုခံယူနေရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်3ဦးကိုဇူလိုင်လ18ရက်နေ့မှာဟန်ကြီးကျွန်းကိုပြန်လည်ခေါ်ဆောင်လာခဲ့တာကြောင့်အဲ့ဒီဖြစ်စဉ်ကိုတိရှိခဲ့ရတာဖြစ်တယ်လို့သူကပြောပါတယ်လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတေဆုံးမှုနဲ့ပတ်သက်လို့အမဲသားနဲ့ခရုကိုတွဲဖက်စားမိပြီးအစာအစိတ်တင့်ကတေဆုံးခဲ့တာဖြစ်တယ်လို့ဟာညီကျွန်းရေတပ်ကသတင်းလင်ထားတယ်လို့ဒေသခံတွေကပြောပါတယ်။ပါလီပါလဲကျွန်းဟာမြမပင်လယ်ပြင်ရေပိုင်နဲ့အတွင်းရှိတဲ့ကျွန်းတစ်ကျွန်းဖြစ်ပြီးအဲ့ဒီကျွန်းမှာဟာညီရေတပ်ပမဝတီရေတပ်စခန်းဌာနချုပ်လောက်ခန့်စစ်ကောင်စီတပ်ဖွဲ့ဝင်30ဦးခန့်အထိုင်ချတပ်ဆွဲထားတယ်လို့သိရပါတယ်ခင်ဗျာ။မန္တလေးတိုင်းမိုးကုံးမြို့မှာတိုက်ပွဲပြင်းထန်နေပြီးအရသာထိခိုက်ဒေဆုံးမှုမြင့်တက်နေတဲ့အချိန်ဒီကနေ့ဇွန်လ19ရက်နေ့မနက်၈နာရီခွဲလောက်ကနေစတင်ကတယ်လီဖုန်းဆက်သွယ်ရေးလိုင်းနဲ့အင်တာနက်လိုင်းတွေအားလုံးကိုစစ်ကောင်စီကဖျက်တောက်လိုက်တယ်လို့မြို့ကန်တွေရဲ့မိသားစုဝင်တွေကပြောပါရယ်မ
မိုးကုန်းမှာတိုက်ပွဲတွေစတင်ခဲ့တဲ့ဇွန်လ25ရက်နေ့ကနေစပြီးဆက်သွယ်ရေးလိုင်းတွေခက်ခဲခဲ့ပြီးနေနေမှာတက်ဆင်ထားတဲ့ Wi-Fi တိကနေ့မနက်မှာတော့အဲဒီဆက်သွယ်ရေးလိုင်းတွေအားလုံးပြတ်တောက်သွားတာဖြစ်ပါတယ်။မနေ့ကမိုးကုံမြို့အရှိပိုင်းမှာတိုက်ပွဲတွေပြင်းထန်ပြီးတဲ့နောက်စစ်ကောင်စီရဲ့ဗျူဟာကုန်းကပစ်ခတ်တဲ့လက်နက်ကြီးတွေဟာအယက်သားနေအိမ်တွေပေါ်ကိုကျရောက်ပောက်ကွဲပြီးတရက်အတွင်းပြည်သူ၉ဦးထက်မနည်းသေဆုံးခဲ့လို့မြို့ကန်တွေကပြောပါတယ်။ဒီခေတ်တန်ရရှိသူတွေလည်းအများအပြားရှိခဲ့ပါတယ်။အဲဒီနောက်ညပိုင်
ချစ်တို့ကထိုးစစ်ဆင်တိုက်ခိုက်လာတာကြောင့်ရေကန်တောင်နဲ့ပမ်းမထက်ရွာအနီးတစ်ဝိုက်မှာတောင်တက်မတော် TNL နဲ့မိုးကုတ်ပြူဟာ PDF ပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ TNL ကထုတ်ပြန်ထားပါတယ်။ဒါပြင်လေးမျက်နာဖျားမော်နီယာကြောင့်ညောင်သုံးပင်ပဒမားစီဒီအနီးတစ်ဝိုက်မှာလည်းတိုက်ပွဲတွေပြင်းထန်ခဲ့ပြီးရေကန်တောင်စခန်တဝါတိုင်းစခန်ပဒမားစီဒီစခန်ညောင်သုံးပင်စခန်ဖောင်တော်ဦးအနီးမှာရှိတဲ့စခန်နဲ့လက်နက်ခဲယမ်းချိုးတို့ကိုသိမ်းပိုက်ရရှိခဲ့လို့ TNL ကဇွန်လ18ရက်နေ့ညကထုတ်ပြန်ထားပါတယ်။မနေ့ကတရက်ထဲမှာပဲမိုးကုံမြို့အရှိပိုင်းကုန်းမြင့်တာယာမင်းဒဒရက်ဖောင်တော်ဦးဖျားဟက်ဖလာရက်နဲ့မြို့မရုပ်ကွက်တို့မှာစစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်မေတီလာရှင်3ပါးပါဝင်အရသာ9ဦးသေဆုံးခဲ့ပြီး10ဦးထိခိုက်ဒဏ်ရာရှိခဲ့လို့ TNL ကထုတ်ပြန်ထားပါတယ်။အဲ့လိုတိုက်ပွဲပြင်းထန်နေပြီးအရသာထိခိုက်သေဆုံးမှုမြင့်တက်နေချိန်မှာဆက်သွယ်လိုင်းတွေအလုံးဖြတ်တောက်ခံလိုက်ရတဲ့အတွက်မြို့ရင်းမှာကြန့်ရှိနေသူအရသာပြည်သူတွေရဲ့အသက်အန္တရာယ်ကိုအလွန်ဆိုးရိမ်ပူပန်နေရကြောင်းအဝေးရောက်မိုးကုတ်ဒေသခံတွေကလူမှုကွန်ရက်မှာရေးသားနေကြပါတယ်။ဒီကနေ့မနက်ပိုင်းမှာမိုးကုတ်မြို့စီပင်တာယာရက်ကွက်ဖောင်တော်ဦးရက်ကွက်ပိုကုံစစ်တန်းညောင်သုံးပင်ဗျွာကုန်းအနီးတဝိုင်းအောင်နန်းဈေးကြီးဗလီပန်သေးတန်းချမ်းမြေတာယာထားပွဲကုန်းစတဲ့နေရာတွေမှာတိုက်ပွဲတွေပြင်းထန်နေပြီးလေကြောင်းတိုက်ခိုက်မှုတွေလည်းရှိနေတယ်လို့သတင်းရရှိပါရယ်။မိုးကုတ်မြို့မှာ2029စစ်စင်ရေးအပိုင်းနှစ်စတင်ခဲ့တဲ့ဇွန်လ25ရက်နေ့ကနေစတင်ကတိုက်ပွဲတွေပြင်းထန်နေခဲ့ပြီးလက်ရှိမှာမိုးကုတ်မြို့အနောက်ပိုင်းကိုတော်လိုင်းအင်အားစုတွေကထိန်းချုပ်ထားတာပါ။တိုက်ပွဲဟာမိုးကုံမြို့အရှိပိုင်းမှာပြင်းပြင်းထန်ထန်ဖြစ်ပွားနေတာဖြစ်ပါတယ်။2029စစ်စင်ရေးအပိုင်းနှစ်ဖော်ဆောင်နေတဲ့နောင်ချိုကြောင်မဲတီဘောမိုးကုတ်လာရှိုးမိုးမိတ်မျိုးတို့မှာမနေ့ကဇွန်လ18ရက်နေ့ထိတိုက်ပွဲကာလ23ရက်အတွင်းစစ်ကောင်စီလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင်းအရသာတိဆုံးသူ112ဦးရှိပြီဖြစ်တယ်လို့ TNL ကထုတ်ပြန်ထားပါတယ်ရှင်။ဗမာလူမျိုးရေးဒီမိုကရက်တစ်တပ်ဦး BLDF စစ်ဒေသနှင့်ရှေ့တန်းအခြေစိုက်နေမြေကရဲဘော်တွေက89နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုဇူလိုင်လ19ရက်နေ့မနက်ပိုင်းမှာကျင်းပခဲ့ပါတယ်။အခုချိန်ဟာနိုင်ငံအတွက်အဆုံးဖြတ်ကာလကိုရောက်ရှိနေတဲ့အရေးကြီးကာလအပိုင်းခြားဖြစ်တဲ့ဒီအတွက်တော်လိုင်းအင်အားစုတွေအပါအဝင်ပြည်သူလူထုတရက်လုံးအနေနဲ့ဆရာနာရှင်စနစ်ချုပ်ငြင်းရေးအဆုံးသက်တိုက်ပွဲကိုအာဇာနည်သွေးတွေနဲ့ရေးထိုးကြရမယ့်အချိန်ဖြစ်ပါတယ်။ဒါမှပဲအာဇာနည်ခေါင်းဆောင်ကြီးတွေမျှော်ယည်ခဲ့တဲ့ Federal Democracy ပြည်ထောင်စုတစ်ကိုထူထောင်နိုင်ပါပါ။ Federal Democracy ပြည်ထောင်စုတစ်ကိုထူထောင်နိုင်ပါပါ။ဆရာနာရှင်စနစ်ပြိုပြက်ရေးအတွက်ရှေ့ကိုတလန်းတူပြီးအာဇာနည်စိတ်ဓာတ်ကင်ဆွဲပြီးတိုက်ပွဲပုံတံဖော်ဆောင်ပုံဖော်ကြပါလို့ BLDF စီတာဝန်ခံရဲဘော်ဂျွန်ကဆိုပါတယ်။အခမ်းအနားကို BLDF ရဲဘော်တွေဂျေးရွာပညာရေးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေပူးပေါင်းပြီးကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီအခမ်းအနားမှာပြည်သူတွေကဝန်းရံခဲ့ကြတယ်လို့သိရပါတယ်။အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းအပါအဝင်ကိုလုံးကြံခံခဲ့ရတဲ့1948ခုနှစ်ဇူလိုင်လ19ရက်နေ့ကိုအထိမ်းအမှတ်ပြုပြီးမြန်မာနိုင်ငံမှာအာဇာနည်နေ့အဖြစ်သတ်မှတ်ကျင်းပနေတာဖြစ်ပါတယ်ခင်ဗျာ။စကိုင်းတိုင်းမင်းကြီးမြို့နယ်နောက်ချမ်းမှာရှိတဲ့သူမြကြီးရွာဒေသခံ9ဦးကိုစစ်ကောင်စီတပ်ကတော်လိုင်းတပ်ဖွဲ့တွေကိုတရင်ပေးတယ်လို့ဆွဆွဲပြီးဖမ်းဆီးတပ်ဖြတ်သွားကြောင်း Student Revolutionary Force တပ်ဖွဲ့ထံကသိရပါတယ်။ဇွန်လ16ရက်နေ့ညပိုင်းကဖမ်းဆီးတပ်ဖြတ်ခဲ့တာဖြစ်ပြီးတေဆုံးသူတွေထဲမှာမျိုးသမီး2ဦးပါဝင်တယ်လို့သိရပါတယ်။တော်လိုင်းအင်အားစုတွေကိုတရင်ပေးလုံနေတယ်ဆိုပြီးဆွဆွဲကတပ်ဖြတ်သွားတာဖြစ်ပါတယ်။အိမ်မှာအိတ်ဖို့လုံနေတဲ့အချိန်အရဝတ်တွေနဲ့ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ SRF တပ်ဖွဲ့ထံကနေသိရပါတယ်။အဲ့ဒီဖြစ်စဉ်အတွင်းစစ်တပ်ရဲ့တပ်ဖြတ်ခြင်းခံရတဲ့ပြည်သူတွေဟာသူမြကြီးရွာမှာနေထိုင်တဲ့ဦးဝင်းစွေအသက်50နှစ်ဦးတင်ဝင်းအသက်60နှစ်ကိုချစ်ကိုအသက်38နှစ်မတ်လှလေးနွယ်အသက်38နှစ်မတ်မျိုးမျိုးဝင်း35နှစ်တို့ဖြစ်ပြီးဖြစ်စဉ်အတွင်းမတည်ပဲကြံရစ်ခဲ့တဲ့ကိုတူးနိုင်ဆိုသူကို SRF တပ်ဖွဲ့ကစေကူတမှုပေးနေတယ်လို့သိရပါတယ်။ဓာရီနဲ့နေရာအနှံ့ကိုလှီးဖြတ်ပြီးလူမဆန်စွာတပ်ဖြတ်ခဲ့တာပါ။ကျွန်တော်အမျိုးသမီးကိုထင်းတယ်လို့နှိပ်စက်တယ်ပြီးတော့ကျွန်တော်ရှေ့မာရင်လယ်လီတပ်ဖြတ်ခဲ့တာပါ။ကျွန်တော်ကိုလည်းဓာချက်ပေါင်းများစွာနှိပ်စက်တပ်ဖြတ်ခဲ့တာပါ။ကျွန်တော်တတိလေးမေးမြောသွားချိန်မှာတေးပြီးဆိုပြီးထားခဲ့တာဖြစ်တယ်လို့ဖြစ်စဉ်အတွင်းမတေးပဲကြံရစ်ခဲ့တဲ့ကိုတူးနိုင်ကပြောပါတယ်
အဲ့ဒီဖြစ်စဉ်အတွင်းတေဆုံးသူတွေရဲ့ရုပ်အလောင်းတွေကိုကာကွယ်ရေးတပ်ဖွဲ့နဲ့ကြေးရွာနေပြည်သူတွေရဲ့အကူအညီနဲ့ဇူလိုင်လ18ရက်နေ့မှာမိရှို့တကြိုနိုင်ခဲ့တယ်လို့ SRF တပ်ဖွဲ့ထံကနေသိရပါဗျ။မင်းကြီးမြို့နယ်သူမရကြေးရွာဟာအင်ဂျီ100ခန့်ရှိပြီးစစ်ကောင်စီတပ်ရဲ့ထိန်းချုပ်နယ်မြေအတွင်းရှိကာရွာရဲ့အနီးမှာအင်ဂျင်တောင်မင်းရွာတဲကြီးကုန်းစတဲ့စစ်ကောင်စီတပ်အထိုင်စခန်းရှိရာရွာတွေနဲ့ကက်လျက်တည်ရှိပါတယ်။ရွာကံအများစုဟာတောင်သူလယ်သမားတွေဖြစ်ပြီးလူနည်းစုဟာစစ်ကောင်စီတပ်လက်အောက်ခံပြူစောတိအဖွဲ့ဝင်တွေဖြစ်ပြီးစစ်ကောင်စီတပ်လက်အောက်မှာရှိမနေသူတွေကိုတပ်ဖြတ်ချင်းချောက်မှုတွေပြုလုပ်နေတယ်လို့သိရပါတယ်။မင်းကြီးမျိုးနယ်ဟာစစ်ကောင်စီတပ်နဲ့ပြူစောတိပူးပေါင်းတပ်စခန်း36ခုရှိပြီးစစ်ကောင်စီတပ်ကစစ်ကြောင်းထိုးမီးရှို့ခဲ့တဲ့ကြေးရွာ38ရွာအထိရှိနေကလက်ရှိအချိန်မှာတော့စစ်ရေးအခြေအနေငြိမ်သက်နေတယ်လို့မင်းကြီးအခြေဆိုင်ကာကွယ်တပ်ဖွဲ့တွေစီကနေသိရပါတယ်ခင်ဗျာ။ဒီကနေ့ကြောက်တဲ့အာဇာနည်နေ့မှာလွန်ခဲ့တဲ့89နှစ်ကတိုင်းပြည်အတွက်အသက်ပေးခဲ့ကြတဲ့အာဇာနည်ပုဂ္ဂိုလ်ကြီးကိုဦးကိုဂုဏ်ပြုပါကြောင်းရန်ကုန်အမေရိကန်တန်ယုံကဒီကနေ့ထုတ်ပြန်ပြောဆိုပါရယ်ဒီနှစ်မှာပဲတာဝန်ထမ်းဆောင်ဖို့ရောက်နေတဲ့တန်ယုံအကြီးအကဲဆူဇန်စတီဗင်ဆန်ကိုရိုင်းဝန်ကြီးများယုံကိုကိုရိုင်းသွားရောက်ပြီးကာရဝပြုခဲ့တယ်လို့လည်းဖော်ပြထားပါရယ်ဒီကနေ့ကြဆုံးခဲ့တဲ့အာဇာနည်ပုဂ္ဂိုလ်ကြီးတွေရဲ့အဆုံးစွန်ပေးဆက်ခဲ့တဲ့စိတ်ဓာတ်ကိုအမှတ်ရဆင်ခြင်မိသလိုမြန်မာပြည်သားတိုင်းအမှတ်ရစေဖို့ဆုမကောင်းတောင်းကြောင်းဒီကနေ့အမေရိကန်တန်ယုံက Facebook စာမျက်နှာပေါ်မှာဤသားထားပါရယ်အလားတူဗီဒိရှာတန်ယုံကလည်းဘူဂျော့အောင်ဆန်းနဲ့တကွာအာဇာနည်ခေါင်းဆောင်ကြီးတွေလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့1948ခုနှစ်ဇူလိုင်လ19ရက်အာဇာနည်နေ့ကိုမြန်မာပြည်သူတွေနဲ့အတူအောက်မေ့ဂုဏ်ပြုပါကြောင်းဒီကနေ့ထုတ်ပြန်ပါရယ်စစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာ1948ခုနှစ်တုန်းကလိုပဲအခုချိန်မှာအယက်သားပြည်သူတွေတပ်ဖြတ်ခံနေရတဲ့အခြေအနေကဘလို့မှလက်ခံနိုင်စရာမရှိကြောင်းဗီတရှာတန်ယုံရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်။နောက်ပြီးမြန်မာပြည်သူတွေရဲ့လွတ်လပ်ခွင့်နဲ့ဒီမိုကရေစီရေးဆန္ဒတွေပြည့်ဝလာတဲ့အထိဆက်လက်ကူညီပံ့ပိုးပေးသွားမယ့်အကြောင်းကိုလည်းဒီကနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံမှာစီမံချက်ကာလတစ်လအတွင်းမြန်မာလူသား 8,000 ကျော်ဖမ်းဆီးခံရတဲ့သတင်းကိုတော့မြစီမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်။ထိုင်းနိုင်ငံမှာရှိတဲ့တရားမဝင်နိုင်ငံခြားသားအလုပ်သမားတွေကိုရပ်ပေါင်း120စစ်ဆေးဖမ်းဆီးရေးစီမံချက်အရတစ်လကျော်အတွင်းမှာအဖမ်းခံရတဲ့နိုင်ငံခြားသားအလုပ်သမား3,000ကျော်ရှိခဲ့ပြီးအဲ့ဒီထဲမှာမြန်မာလူသား 8,000 ကျော်ပါဝင်တယ်လို့ထိုင်းအလုပ်သမားဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်။ထိုင်းနိုင်ငံအလုပ်ကိုင်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနနဲ့ရဲဌာနတို့ပူးပေါင်းဆောင်ရွက်တဲ့စီမံချက်ကာလအတွင်းဝေကောင်ဘန်ကောက်ရချဘူရီဥဒုံဌာနီနဲ့ခြားခြားဆောင်ခရိုင်တွေမှာဆိုင်ငန်းတွေနဲ့လုပ်ငန်းခွင်တွေကိုဝင်ရောက်စစ်ဆေးခဲ့ရာအထောက်ထားမဲ့မြန်မာရွှေပြောင်းလုံသား1913ဦးလာအိုမှာ8804ဦးကမ္ဘောဒီးယားမှာ16509ဦးဗီယက်နမ်မှာ104ဦးနဲ့အခြားနိုင်ငံကလုံသား3549ဦးတို့ကိုဖမ်းဆီးရရှိခဲ့မိတယ်လို့ထုတ်ပြန်ထားပါတယ်ဖမ်းမိသူတွေထဲမှာအထောက်ထားလက်မှတ်မရှိသူတွေသာမကအထောက်အထားမဆုံးသူတွေအလုပ်လုပ်တဲ့နေရာနဲ့မှတ်ပုံတင်ထားတဲ့နေရာလွှဲနေသူတွေထိုင်းနိုင်ငံသားတွေသာလုပ်ကိုင်ရမယ့်အလုပ်တွေကိုလုပ်ကိုင်နေသူတွေပါဝင်တယ်လို့လည်းဆိုပါရယ်ထိုင်းနိုင်ငံရဲ့ဥပဒေအရပြည်ပမှလာရောက်လုပ်ကိုင်တဲ့နိုင်ငံခြားသားရွှေပြောင်းလုပ်သားတွေအနေနဲ့တရားဝင်အထောက်အထားအပြည့်စုံမရှိတာနဲ့တားမြစ်ထားတဲ့လုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်တာတွေကိုခွင့်မပြုထားပဲတွေ့ရှိပါကဘတ်ငွေ5000ကနေ5000အထိပေးဆောင်ခံရနိုင်ကအလုပ်လုပ်ခွင့်ပါမယ်နှစ်နှစ်ထိပြိပင်ခံရနိုင်ပါတယ်။ဒါအပြင်လုပ်ငန်းခွင်မှာအဆိုပါလုပ်သားတွေကိုခန့်ထားတဲ့အလုပ်ရှင်တွေအနေနဲ့လည်းအလုပ်သမားတဦးအတွက်ဘတ်တောင်းကနေဘတ်သိန်းအထိတန်ကြေးပေးဆောင်ရမှာဖြစ်ပါတယ်။ထပ်မံကျူးလွန်ပါကငွေတန်းဘတ်5000ကနေ2000အထိဖြစ်စေဒါမှမဟုတ်ထောက်နှံတစ်နှစ်ဖြစ်စေဒဏ်2ရက်လုံးဖြစ်စေကြာခံရမှာဖြစ်ပြီးရွှေပြောင်းလုပ်သားခန့်ထားခွင့်3နှစ်ပြိခံရမှာဖြစ်တယ်လို့ထိုင်းလုပ်သမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။မြန်မာကနေထိုင်းဘက်ကိုအထောက်ထားမဲ့တရားမဝင်ဝင်ရောက်သူတွေကြောင့်ထိုင်းနိုင်ငံရဲ့အမျိုးသားလုံခြုံရေးကိုကျိုးပေါက်စေတယ်လို့ထိုင်းလူသမားဝင်ကြီးဖီဖက်ရချာကီပရာကန်ကပြီးခဲ့တဲ့ဇွန်လအတွင်းကပြောကြားထားပါတယ်မြန်မာနိုင်ငံအတွင်းကစီရင်တဲ့နိုင်ငံရေးမတည်ငြိမ်မှုတွေကထိုင်းနိုင်ငံကိုမြန်မာအစုလိုက်အပြုံလိုက်တရားမဝင်ရောက်လာစေတယ်လို့သူကဆိုပါတယ်ဆီယာနာသိမ်းပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်တာကုန်စည်နှုန်းကြီးမြင့်တာအလောက်ကန်ရှာပါတာအပြင်စစ်မှုထမ်းဖို့အတမလူစုဆောင်တာတွေကြောင့်လူငယ်အများစုဟာထိုင်း၊စင်ကာပူ၊မလေးရှား၊ဒူဘိုင်း၊ကာတာစတဲ့နိုင်ငံတွေကိုတရားဝင်နီလန်းအပြင်တရားမဝင်နီလန်းတွေနဲ့သွားရောက်အလုပ်လုပ်ကိုင်သူတနေ့တခြားများပြားလာနေပြီးအများစုမှာထိုင်းနိုင်ငံကိုသွားရောက်နေကြတာလည်းဖြစ်ပါတယ်။လက်ရှိမှာထိုင်းနိုင်ငံမှာရောက်ရှိနေတဲ့မြန်မာလူသားဦးရေစုစုပေါင်းခန့်မှန်းအားဖြင့်9000ခန့်ရှိနေပြီးတ
တရားမဝင်သွားရောက်သူတွေလည်းပုံမှုများပြားလာကြောင်းသိရပါတယ်။ပြည်တွင်းမှာစစ်ကောင်စီကပြည်သူစစ်မှုထမ်းခေါ်ယူမှုတွေအပါအဝင်အကြောင်းမျိုးမျိုးကြောင့်ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းကနေဝင်ရောက်ခိုလုံနေတဲ့မြန်မာနိုင်ငံသားတွေဟာ2024ခုနှစ်ပထမနှစ်ဝက်မှာတည်းတိမ့်နေချီရှိနိုင်တယ်လို့အလုံသမားရေးလှူရှားသူတွေကခံမှန်းပြောကြားထားပါတယ်။ဆက်လက်ပြီးစီးပွားရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်။အမေရိကန်ဒေါ်လာ4800ကျပ်ဝင်းကျင်နဲ့အခောက်ရွှေတစ်ကျပ်သား59သိန်းကျော်ဖြစ်နေတဲ့သတင်းမှာဒီသတင်းကိုလည်းမစိမဝိုင်းတို့သူမတ်ရွှေကြီးကပဲပြပို့တင်ဆက်ထားတာပါရှင်။ဈေးကွက်အတွင်းမှာအမေရိကန်ဒေါ်လာကို4800ကျပ်ဝင်းကျင်နဲ့အခောက်ရွှေတစ်ကျပ်သားကို59သိန်းဈေးပေါင်နေတယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းအမေရိကန်ဒေါ်လာ5000ကျပ်နဲ့အခောက်ရွှေဈေးတစ်ကျပ်သားကို3600ကျော်အထိဈေးနှုန်းမြင့်တက်ခဲ့ပြီးနောက်ဇူလိုင်လ15ရက်နေ့ကနေစတင်ကဈေးနှုန်းအနည်းငယ်ပြန်လည်ကျဆင်းလာတာလည်းဖြစ်ပါတယ်။အမေရိကန်ဒေါ်လာဈေးမြင့်တက်မှုနဲ့အတူတရုတ်ယွမ်၊ထိုင်းဘတ်ဈေးနှုန်းတွေလည်းမြင့်တက်လာကောင်းမြန်မာငွေကြေးဖောင်းပွားမှုမြင့်တက်လာပြီးစက်ငွေတန်ဖိုးပုံမှုကျဆင်းလာကြောင်းသိရပါတယ်။လက်ရှိမှာအခောက်ရွှေတစ်ကျပ်သားကို59သိန်းနဲ့သိန်း60ကျားမှရှိနေပြီးရန်ကုန်တိုင်းရွှေလုပ်ငန်းရှင်များတင်ရဲ့ဤညွန်ဈေးကအကယ်ဒမီအခောက်ရွှေတစ်ကျပ်သားကို48သိန်းဝင်းကျင်နဲ့ရွှေဆိုင်တွေကိုအယောင်းဝယ်ပြုလုပ်ရမယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကပြည်တွင်းပုတ်ကလစ်ကဘန်တွေကနေအနှံ့ငွေငွေလွှဲထုတ်ယူမှုတွေကိုကန့်သတ်ခဲ့ပြီးနောက်မှာဒေါ်လာဈေးရွှေဈေးနဲ့အတူနိုင်ငံသားငွေလဲနှုန်းတွေပါလိုက်ပါမြင့်တက်လာခဲ့တာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ဟာဇူလိုင်လ3ရက်နေ့10ရက်နေ့နဲ့15ရက်နေ့တို့မှာဘန်များရောင်းချပေးတဲ့ online trading platform ကနေတဆင့် American Dollar 10.4 သန်းနဲ့တရုတ်ယွမ်5သန်းရောင်းချပေးခဲ့ကြောင်းသိရပါတယ်စစ်ကောင်စီကတော့ဘဏ်ကြီးရဲ့ငွေထုတ်မရတဲ့သတင်းတွေထွက်ပေါ်ခဲ့မှုဟာဒေါ်လာဈေးတက်ဖို့ဘဏ်များပြိုလဲစေဖို့စစ်ကောင်စီကိုတိုက်ရိုက်ထိုးနှက်နေခြင်းဖြစ်တယ်လို့ထုတ်ပြန်ပြောဆိုထားပါတယ်။ကမ္ဘာနိုင်ငံရေးမှာအမေရိကန်ရွေးကောက်ပွဲနီလာတာကြောင့်ကမ္ဘာဒေါ်လာဈေးနဲ့ရွှေဈေးမြင့်တက်နေခြင်းမြန်မာနိုင်ငံအတွင်းလက်နက်ကင်တိုက်ပွဲအရှိန်တွေကြောင့်လည်းပြည်တွင်းဈေးနှုန်းတွေပုံမှန်မြင့်တက်နေခြင်းဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကဆိုကြပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်ရအောင်ပါ Israel ပါလီမန်ကပါလက်စတိုင်းနိုင်ငံတည်ထောင်မှုအဆိုကိုမဲခွဲဆုံးဖြတ်ပယ်ချလိုက်တဲ့သတင်းကိုအရင်ကြည့်ရအောင်ပါ Israel ဝန်ကြီးချုပ် Benjamin Netanyahu ရဲ့ Washington ခရီးစဉ်မတိုင်မီမှာ Israel ပါလီမန်ကပါလက်စတိုင်းနိုင်ငံတည်ထောင်မှုအဆိုကိုလူသားဆိုင်ရာချင်းချောက်မှုအဖြစ်မဲခွဲဆုံးဖြတ်ပယ်ချလိုက်တာကြောင့်ဇွန်လ18ရက်နေ့ကပါလက်စတိုင်းလူမျိုးတွေရဲ့နိုင်ငံတကာရဲ့ဝေဖန်မှုတွေပေါ်ထွက်လာခဲ့ပါတယ်။အဖွဲ့ဝင်120ဦးပါဝင်တဲ့ Israel ဥပဒေပြုလွှတ်တော်က Israel ပိုင်တဲ့မြေပေါ်ကပါလက်စတိုင်းနိုင်ငံဟာ Israel ပါလက်စတိုင်းပြည်ပခတ်ကိုရှေ့ကျစေပြီးတော့ဒေသကိုမတည်မငြိမ်ဖြစ်စေမယ်ဆိုတဲ့မဲခွဲဆုံးဖြတ်ချက်ကိုထောက်ခံမဲ68မဲ၊ကန့်ကွက်မဲ9မဲနဲ့ဇွန်လ19ရက်နေ့နောက်ပိုင်းကမဲခွဲဆုံးဖြတ်ခဲ့တာပါ။အဲဒီဆုံးဖြတ်ချက်ဟာနေတန်ယာဟူရဲ့ Washington ခီးစင်မတိုင်မီနဲ့အနောက်ဘက်ကန်ကို Israel သိမ်းပိုက်မှုတရားဝင်မှုနဲ့ပတ်သက်ပြီးနိုင်ငံတကာတရားရုံးရဲ့ဆုံးဖြတ်ချက်မထုတ်ပြန်မီ Israel ရဲ့သဘောထားထုတ်ပြန်ချက်တရက်လို့ဖြစ်ခဲ့ပါတယ်။ Jordan အနောက်ဘက်ကုန်းမြေပေါ်မှာ Palestine နိုင်ငံထူထောင်ရေးကို Israel ဥပဒေပြုလွှတ်တော်ကပြက်ပြက်သားသားဆန့်ကျင်တဲ့အကြောင်းလွှတ်တော်ကပြောခဲ့တာပါ။Israel ပြည်ရဲ့အလယ်ဗဟိုမှာပါလက်စတိုင်းနိုင်ငံတစ်ခုထူထောင်လိုက်တာဟာ Israel နိုင်ငံနဲ့သူ့ရဲ့နိုင်ငံသားတွေအတွက်လူသားဆိုင်ရာအန္တရာယ်တစ်ခုဖြစ်ပြီး Israel ပါလက်စတိုင်းပြည်ပခတ်ကိုရှေ့ကျစေသလိုဒေသကိုမတည်မငြိမ်ဖြစ်စေရလို့တရားရုံးကဆုံးဖြတ်ခဲ့တာပါ Hamas တို့ကအဲ့ဒီနိုင်ငံကို Israel ကိုဖျက်ဆီးဖို့ကြိုးပမ်းတဲ့အစွန်းရောက် Islamist အကြမ်းဖက်အခြေစိုက်စခန်းအဖြစ်ပြောင်းလဲပစ်လိုက်လိမ့်မယ်လို့လည်းတရားရုံးကဆိုပါတယ်ပါလက်စတိုင်းနိုင်ငံထူထောင်ဖို့အားပေးတာဟာအောက်တိုဘာ9ရက်တိုက်ခိုက်မှုအပြီးအကြမ်းဖက်မှုအတွက်ဆုလိုက်ဖြစ်စီမှာဖြစ်တယ်လို့ဟာမတ်စ်နဲ့ထောက်ခံသူတွေကိုအားပေးအားမြောက်ပြုရတာရောက်လိမ့်မယ်လို့ဆုံးဖြတ်ချက်မှာဖော်ပြထားပါတယ်။ပါလက်စတိုင်းအာဏာပိုင်အဖွဲ့ကပါလက်စတိုင်းနိုင်ငံမထူထောင်ရင်ဘယ်သူမှငြိမ်းချမ်းရေးနဲ့လုံခြုံမှုရှိမှာမဟုတ်ကြောင်းနဲ့ Israel အာဏာရညွန့်ပေါင်းအဖွဲ့ဟာဒေသကိုကြောက်ထဲကြအောင်ဆွဲချနေရလို့စွပ်စွဲပြောဆိုခဲ့ပါတယ်။ပြည်ထောင်နိုင်ငံသားရေးဝန်ကြီးဌာနကဆုံးဖြတ်ချက်ပေါ်စိုးရင်ကြောင်းနဲ့အဲ့ဒီဆုံးဖြတ်ချက်ဟာကုလသမဂ္ဂလုံခြုံရေးကောင်စီကအတည်ပြုထားတဲ့ဆုံးဖြတ်ချက်တွေနဲ့ကွဲလွဲနေတယ်လို့ပြောဆိုခဲ့ပါတယ်။ Israel ဥပဒေပြုလွှတ်တော်ဟာပါလက်စတိုင်းနိုင်ငံကိုထောက်ခံအားပေးနေတဲ့နိုင်ငံတွေနဲ့ဆန့်ကျင်ပြီးဖေဖော်ဝါရီလကလည်းပါလက်စတိုင်းနိုင်ငံတည်ထောင်ရေးအဆိုကိုကန့်ကွက်မဲ့အများစုနဲ့ပယ်ချခဲ့ပါသေးတယ်။အဲ့ဒီချိန်ကစပြီး Spain, Ireland, Norway နဲ့ Armenia တို့ကပါလက်စတိုင်းနိုင်ငံကိုအတိအမှတ်ပြုကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။အဲ့ဒီဆိုကို Netanyahu ရဲ့ Conservative နဲ့လက်ရဆွန်ပါတီညွန့်ပေါင်းအဖွဲ့ရဲ့ပြိုင်ဘက်လက်ရရင်လွတ်တော်မှတ်တအုပ်ကအဆိုပြုခဲ့တာပါ။
ဒါပေမဲ့ညွန်ပေါင်းလွတ်တော်အမတ်တွေနဲ့ဗဟိုဝါဒီအမတ်ချို့ကထောက်ခံမဲ့ပေးခဲ့ကြပါရဲ့ရှင်ဘင်္ဂလားဒေ့ရှ်မှာဆန္ဒပြသူတွေကနိုင်ငံပိုင်ရုတ်တံဌာနချုပ်ကိုမီးရှို့လိုက်တဲ့သတင်းကိုမတ်ရွှေနယ်ကဆက်လက်တင်ဆက်ပေးသွားမှာပါဘင်္ဂလားဒေ့ရှ်နိုင်ငံမှာနိုင်ငံဝန်တန်းခန့်အမှုဆိုင်ရာစီမံစည်းကမ်းတွေအပေါ်ဆန့်ကျင်ဆန္ဒပြမှုတွေအချိန်မြင့်လာချိန်မှာပဲဘင်္ဂလားဒေ့ရှ်တောင်သားတွေကဇွန်လ18ရက်မှာနိုင်ငံပိုင်ရုတ်မြင့်တန်းကြားဌာနကိုမီးရှို့ခဲ့ကြပါတယ်တည်ဆောင်းသူအရေကလည်း39ဦးထပ်မံရှိလာပြီးအနာပိုင်းတွေကအချိန်ပြေနှိပါအင်တာနက်ဖြတ်တောက်မှုတွေလှုံ့ဆော်ခဲ့ကြပါတယ်။မြို့ရဒါကာမှာရှိတဲ့ဘင်္ဂလားဒေ့ရှ်ရုပ်မြင့်တန်းကြား BTV ဌာနချုပ်စီပြန်ဆုတ်ပြေတဲ့ရဲရရှိတွေကိုပြန်တိုက်ခိုက်ပြီးနောက်ကလိုက်ခဲ့တဲ့ရာနေချီရဲ့ဆန္ဒပြသူတွေကိုရဲတွေကရဘာကြီးစံတွေနဲ့ပစ်ခတ်ခဲ့ကြပါတယ်။ဆန္ဒပြသူတွေကရုပ်မြင့်တန်းကြားဌာနရဲ့ဧကမ်းမအဆောက်အုံနဲ့အပြင်ဘက်မှာရပ်ထားတဲ့ကားတဆင်ပေါင်းများစွာကိုမီးရှို့ခဲ့ကြပါတယ်။အစောပိုင်းတရက်ကဝင်းကြီးချုပ်ရှက်ဟာစီနာကပြင်းထန်လာတဲ့ရန်ပွဲတွေကိုငြိမ်သက်အောင် TV ကနေမိန့်ခွန်းပြောကြားခဲ့ပါသေးတယ်။အသက်18နှစ်အရွယ်ဆန္ဒပြသူတူဦးကဝင်းကြီးချုပ်အနေနဲ့သူတို့ကိုတောင်းပန်မှုနဲ့အသက်ခံရတဲ့သူတွေအတွက်တရားမျှတမှုရအောင်ပြန်လုပ်ပေးရမယ်လို့ AFP ကိုပြောပါရယ်။ဒီလအတွက်မှာနေ့စဉ်နေ့ပါပြုလုပ်ခဲ့တဲ့ချီတက်ပွဲတွေက1982ခုနှစ်ပါကစ္စတန်ကလွတ်မြောက်ရေးစစ်ပွဲမှာပါဝင်ခဲ့တဲ့စစ်မှုထမ်းဟောင်းတွေရဲ့ကလေးတွေအပါအဝင်တီတန်းအဖွဲ့တွေကိုနိုင်ငံဝန်တန်းရာထူးတဝက်ကျော်လောက်ခွဲတန်းချပေးတဲ့စနစ်ကိုအဆုံးသတ်ဖို့တောင်းဆိုကြတာဖြစ်ပါတယ်။ဒီစီဇန်က2009ခုနှစ်ကတည်းကနိုင်ငံကိုအုပ်ချုပ်ခဲ့တဲ့အသက်86နှစ်အရွယ်ဟာစီနာအစိုးရကိုလိုလားတဲ့အစိုးရအဖွဲ့တွေရဲ့ကလေးတွေကိုသာအကျိုးဖြစ်စေတယ်လို့ဝေဖန်သူတွေကပြောကြပါတယ်။ဟာစီနာကဆန္ဒပြသူတွေကိုတတ်တဲ့သူတွေကိုရှုံချပြီးတာဝန်ရှိသူတွေကိုအပြစ်ပေးမယ်လို့ဇူလိုင်19ရက်ညက BTV ကနေကြေညာခဲ့ပါတယ်။ပရိပကရင်ငိမ့်တပ်ဘူးဝင်းကြီးချုပ်ကမြစ်တာရက်ခံခဲ့ပေမဲ့အကြမ်းဖက်မှုတွေပိုဆိုးလာခဲ့ပြီးရဲတပ်ဖွဲ့ကဆန္ဒပြပွဲတွေကိုရဘာကြီးစံတွေနဲ့မျက်ရည်ယိုပုံးတွေတုံးပြီးတော့ထပ်မံဖြိုခွင်းမှုကြိုးစားခဲ့ပါတယ်။တပတ်အတွင်းမှာတေဆုံးသူ9ဦးအပြင်ဇူလိုင်လ18ရက်မှာလူ32ဦးထပ်မံတေဆုံးခဲ့ကြောင်းစစ်ရုံရဲ့အချက်အလက်တွေကိုကိုကပြင် AFP ကဖော်ပြခဲ့ပါတယ်။တေဆုံးမှုရဲ့တုံးပုံ2ပုံလောက်ကရဲတွေရဲ့လက်နက်ခဲယမ်းတွေကြောင့်ဖြစ်တယ်လို့ဆိုပါတယ်။အထက်ကရုံအတွက်မှာဒဏ်ရာရခဲ့သူ1000နီးပါးကလည်းဆေးရုံမှာဆေးကုသမှုခံယူနေကြောင်းတာဝန်ရှိသူတို့ကပြောပါရယ်ဘင်္ဂလားဒေ့ရှ်လုံခြုံရေးတပ်ဖွဲ့တွေဟာဥပဒေမဲ့အင်အားအလွန်ကျုံတုံးခဲ့တယ်ဆိုတာဒီသတင်းပတ်အတွင်းဖြစ်ပွားခဲ့တဲ့ရန်ပွဲပရိပခဗီဒီယိုအထောက်အထားတွေကတက်တည်ပြနေတယ်လို့လူ့အခွင့်အရေးအဖွဲ့ NSD International ကပြောကြားခဲ့ပါရယ်ရှင်အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရကစူးစီးတင်ဆက်ပေးมาဖြစ်ပါတယ်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြန်ပပေါက်စေ4880ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1566.1ကျပ်ပြန်ပပေါက်စေ3600ကျပ်ဥရောပဒေယူရိုကိုစစ်ကောင်စီသတ်မှတ်စေ1295.6 ကျပ်ပြင်ပပေါက်စေ5295ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ58.34ကျပ်ပြင်ပပေါက်စေ134.23ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ450.11ကျပ်ပြင်ပပေါက်စေ1033ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုံတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုံတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ48,590ကျပ်ပြင်ပပေါက်စေ59,000ကျပ်15ဘေးရီတစ်ချက်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စေ48,893ကျပ်ပြင်ပပေါက်စေ55,300ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းနှုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းနှုံးတွေကတော့ဒီဇယ်တလီတာကို2455ကျပ်ပရီမီယံဒီဇယ်တလီတာကို2835ကျပ်အောက်တိတ် 92 တလီတာကို2685ကျပ်အောက်တိတ် 95 တလီတာကို2805ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ9,455ကျပ်ပြင်ပပေါက်စေ12,000ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်
တမင်းစမပရိုင်တိုင်းမင်းစမပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ